ရေဒီယိုအန်ယူဂျီသောရဆင်များမင်္ဂလာပါခင်ဗျာကိုချင်အစပြီ2024ခုနှစ်ဇွန်လ26ရက်နေ့မနက်ခင်းမှာတင်ပြပေးမယ်ရေဒီယိုအန်ယူဂျီစီးရီးသတင်းများကိုကျွန်တော်ရန်နိုင်ကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ်စီးရီးသတင်းကတော့ရှမ်းမြောင်ရခိုင်နဲ့မြေပြန့်ထိုးစစ်3ခုပေါင်းသောပါကစစ်တပ်အနေနဲ့အင်အားချိနေမှုခြေမုတ်ခံရမှုပုံမှုများပြားလာမှာဖြစ်တယ်လို့ဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းမြောင်ရခိုင်နဲ့မြေပြန့်ထိုးစစ်3ခုပေါင်းသောပါကစစ်တပ်အနေနဲ့အင်အားချိနေမှုခြေမုတ်ခံရမှုပုံမှုများပြားလာမှာဖြစ်တယ်လို့ဆိုပါတယ်။ဇွန်လ25ရက်မှာစီးရီးသုံးသက်ချက်ကို PDF Insight ကပေါ်ပြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲနောင်ချိုမရီယာစင်ကူဒေသတွေမှာအကြမ်းဖက်စစ်တပ်နဲ့ညီနောင်မမိတ်ဖွဲ့ကြားတိုက်ပွဲတွေပြန်လည်ဖြစ်ပွားလာပြီးရှမ်းမြောက်ဒုတိယလှိုင်းတိုက်ခတ်မှုတွေပေါ်ထွက်လာပြီလို့ပြောနိုင်ပါတယ်။ရှမ်းမြောက်ရခိုင်နဲ့မြေပြန့်ထိုးစစ်3ခုပေါင်းသွားမယ်ဆိုရင်စစ်တပ်အနေနဲ့လေကြောင်းပစ်ကူစစ်ကူပေးဖို့တံပြန်ဖို့အလွန်မင်းကန့်သက်ခံရမှာဖြစ်ပြီးအင်အားချိနေမှုခြေမုံခံရမှုပုံမှုများပြားလာမှာဖြစ်ပါတယ်လို့ဖော်ပြပါတယ်။လက်ရှိတိုက်ပွဲတွေဟာအရှိမြောင်တိုင်းစစ်ထနာချုပ်လာရှုံမြို့အောက်ဘက်ကြောင်မဲနားမှာဖြစ်နေသလိုလာရှုံမြို့အနီးမှာလည်းကိုးကန့်တက်တဲ့စစ်တပ်ကြားတိုက်ပွဲတွေဖြစ်ပွားနေပါလေခင်ဗျာဆလဘီနောင်ချိုကြောင်မဲကစစ်ကောင်စီတပ်စခန်းတွေနဲ့မရရလေချောင်းရံတပ်တို့ကို DNLA နဲ့ PDF ဖူးပေါင်းတပ်တွေစိမ့်ပိုက်လိုက်တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်နောင်ချိုနဲ့ကြောင်မဲမြို့နယ်မှာရှိတဲ့စစ်ကောင်စီတပ်စခန်းအချို့ကို DNLA နဲ့ဖူးပေါင်းတပ်တွေတိုက်ခိုက်သိမ့်ပိုက်ခဲ့ပြီးမန္တလေးတိုင်းမရရမြို့နယ်ကလေချောင်းရံကာကွယ်ရေးတပ်ကို PDF တွေကစိမ့်ပိုက်နိုင်ခဲ့တယ်လို့ရွှေပြည်မြေသတင်းဌာနမှဖော်ပြပါတယ်။ဇွန်လ25ရက်မနက်စောပိုင်းမှာနောင်ချုံနဲ့ကြောင်မဲမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကို TNL နဲ့ပူးပေါင်းတပ်တချို့ကစတင်တိုက်ခတ်ခဲ့ပြီးနေ့လယ်ပိုင်းမှာနောင်ချုံရဲစခန်း၊ဆေးရုံ၊တိုးဂိတ်၊မိုးစလာရုံနဲ့မိသက်ရုံတွေကိုသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။အလားတူကြောင်မဲမြို့နီးကစစ်ကောင်စီတပ်ဆွဲထားတဲ့ငင်းချမ်းရေးဂုံးကိုလည်းညနေ 4:20 မှာသိမ်းပိုက်နိုင်ခဲ့ပြီးမန္တလေးတိုင်းမိုးကုံးမြို့နယ်ကစစ်ကောင်စီတပ်စခန်းတွေကို DNL နဲ့ပူးပေါင်းတပ်တွေကဆက်လက်ထိုးစစ်ဆင်နေတယ်လို့သိရပါတယ်။အဆိုပါတိုက်ပွဲတွေတွင်တောင်းတမရော TNL နဲ့အတူမန္တလေး PDF ၊ဒနုပြည်သူ့လွတ်မြောက်ရေးတပ်ဦး DPLF DPLA နဲ့မိုးကုတ်ဗျူဟာတို့လည်းပါဝင်တိုက်ခိုက်နေပြီးစစ်ကောင်စီဘက်ကလည်းတပ်စခန်းတွေလက်မလွတ်ရဖို့လေကြောင်းနဲ့လက်နက်ကြီးအသုံးပြုပြီးခုခံတိုက်ခိုက်နေတာဖြစ်ပါတယ်။ဒါ့အပြင်မန္တလေးတိုင်းမရရမြို့အရှိပိုင်းကအမှတ်1314လေကြောင်းရံကာကွယ်ရေးတပ်ကိုပြည်သူ့ကာကွယ်ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ဆိုပါတယ်။ဇွန်လ25ရက်နေ့မနက်စောပိုင်းမှာအဆိုပါလေကြောင်းရံကာကွယ်ရေးတပ်ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပြီးစစ်တုံးမှန်တချို့ကိုလည်းဖမ်းဆီးရမိထားတယ်လို့ရှေ့တန်းသတင်းရင်းမြစ်ရဲ့ပြောဆိုချက်ကိုရွှေပြည်မြေကဖော်ပြပါတယ်။မရရမြို့ဟာမန္တလေးနဲ့မိုင်20ကန့်သာကွာဝေးပြီးမိုးကုတ်မြေကြီးနားစတဲ့မြို့ကြီးတွေဘက်သွားရလမ်းမကြီးပေါ်မှာရှိတဲ့မြို့တစ်မြို့လည်းဖြစ်ပါတယ်ခင်ဗျာ။အခုတခါမန်စီနဲ့မိုးမောက်ဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တိုက်ခိုက်ခံရပြီးတိုက်ပွဲဖြစ်ပွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇွန်လ25ရက်နေ့မှာဗမော်ခရိုင်မိုးမောက်နဲ့မန်စီမြို့နယ်မှာစစ်ရေးလှုပ်ရှားလာတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်တွေကကြားပြတ်စောင့်ကြိုတိုက်ခိုက်ခဲ့တယ်လို့ကချင် news group မှာဖော်ပြထားပါတယ်။ပြီးခဲ့တဲ့မေလကလေးကနေ KIA ပူးပေါင်းတပ်တွေဟာစစ်ကောင်စီဘက်ကနေစစ်ရေးလှုပ်ရှားလာလို့မရအောင်ဗမော်မြို့နယ်မန်စီကြားမှာရှိတဲ့ငားမိုင်ကုန်းနေရာမှာဖြတ်တောက်ထားတာတလဝင်းကျင်လောက်ကြာမြင့်လာပြီးဖြစ်တာကြောင့်စစ်ရိတ်ခါပြက်လာလာပြီးဇွန်လ25ရက်နေ့မနက်ပိုင်းမှာစစ်ရိတ်ခါလာယူတဲ့မိုးမောက်မြို့ရင်းတပ်ခမရ439တပ်ရင်းကစစ်ကောင်စီတပ်သား10ဦးကအရဲဝတ်တွေနဲ့တနက်ကိုင်းဆောင်ကမိုးမောက်မန်ပုံရက်ွက်ဘက်ထွက်လာခဲ့ရမှာ KIA တပ်တွေရဲ့တိုက်ခိုက်ခြင်းကိုခံခဲ့ရတယ်လို့သိရပါတယ်။ဒါပြင်စစ်ကောင်စီတပ်ဖွဲ့တွေကဗမော်ဘက်ကနေကောင်းကြရန်နဲ့မန်စီဘက်ကိုစစ်ရင်အလုံးရင်းနဲ့တံပြန်ထိုးစစ်ဆင်လာတာကြောင့်ဇွန်လ25ရက်မနက်ပိုင်း9:00လောက်ကနေနေ့လယ်ပိုင်း2:00ဝန်းကျင်အထိကောင်းကြရန်ချေးရွာနီးတွိုက်မှာတိုက်ပွဲပြင်းထန်ခဲ့တယ်လို့သိရပါတယ်။ကောင်းကြရန်မှာဖြစ်ခဲ့တဲ့တိုက်ပွဲမှာစစ်တပ်ဘက်ကနေလဲလေကြောင်းနဲ့နှစ်ကြိမ်လာရောက်ပစ်ခတ်ခဲ့တယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့10ရက်ကျော်အတွင်းမှာလည်းစစ်အင်အား100ဝန်းကျင်လောက်ရှိတဲ့စစ်ကောင်စီတပ်တွေကတန်ကား2စီးနဲ့တိုက်ပွဲဖြစ်ပွားတဲ့မန်စီမိုးမောက်ဘက်ကိုတက်လာခဲ့ရမှာကောင်းကြရန်ချေးရွာမရောက်မီလမ်းခွလက်တနေရာမှာ KIA တပ်တွေရဲ့တိုက်ခတ်ခင်ရတာကြောင့်တန်ကား2စီးဟာထိခိုက်ပျက်စီးသွားတာဖြစ်ပါတယ်ခင်ဗျာ။အခုတခါပခုတ်ကူရှင်မကန်ပြူရွာအခြေစိုက်ပြူဇော်တိစစ်စခန်ကိုအဓိကဦးတည်တိုက်ခတ်ခဲ့ရာရှင်မကန်ပြူဇော်တိ10ဦးဝန်းကျင်သေဆုံးခဲ့ပြီးကာကွယ်ရေးတပ်များကရန်သူတပ်နဲ့6လက်နဲ့လက်နက်ခင်းရတချို့သိမ်းပိုက်ရရှိတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပခုတ်ကူရှင်မကန်ပြူရွာအခြေစိုက်ပြူဇော်တိစစ်စခန်ကိုအဓိကဦးတည်တိုက်ခတ်ခဲ့ရာရှင်မကန်ပြူဇော်တိ10ဦးဝန်းကျင်သေဆုံးခဲ့ပြီးကာကွယ်ရေးတပ်တွေကရန်သူတပ်နဲ့6လက်နဲ့လက်နက်ခင်းရတချို့ကိုသိမ့်ပိုက်ရရှိခဲ့ပါတယ်။မကွေးတိုင်းပခုတ်ကူမြို့နယ်ဖလန်အိုဂျေးရွာအိုးစုရှင်မကန်ပြူစောတိရွာကိုလက်နက်ကိုင်တော်လှန်ရေးတပ်တွေပူးပေါင်းပြီးဇွန်လ25ရက်နေ့မနက်9:30အချိန်မှာဝင်ရောက်စီးနင်းတိုက်ခိုက်ခဲ့တယ်လို့ပြည်သူ့ဒီမိုကရက်တစ်တပ်တော် PDA ကအတည်ပြုဆိုထားပါတယ်။ရှင်မကန်ပြူရွာခြေစိုက်ပြူစောတိစစ်စခန်ကိုအဓိကဦးတည်တိုက်ခိုက်ခဲ့တာဖြစ်ပြီး
ရှမကန်ပြူစောတီဆယ်ဦးဝန်းကျင်တေဆုံးကရန်သူကိုမိနစ်50ကြာတိုက်ခိုက်ချိန်မုန်းခဲ့ရပါတယ်ဒီတိုက်ပွဲမှာရန်သူထံမှကာပိုင်မျိုးစားတနက်၄လက် BA-63 မျိုးစားတနက်တစ်လက်လက်လုံတနက်တစ်လက်ကာပိုင်တနက်ပြောင်း2ပြောင်းလက်ပစ်ပုံ2လုံးလမ်းလျှောက်စကားပြောဆက်တစ်လုံးခဲရန်ကြီမျိုးစုံ900ဝန်းကျင်နဲ့ရန်သူဆက်ဆက်ပစ္စည်းများအားသိမ်းဆည်းရရှိခဲ့ပြီးရန်သူ3ဘက်တူအားဖမ်းဆီးရရှိခဲ့တယ်လို့တင်ရရှိပါတယ်။အဲဒီလိုရန်သူအထိုင်ပြူရွာစစ်စခန်းကိုရွရွချွန်ချွန်ဝင်ရောက်စီးနှင်းတိုက်ခိုက်ခဲ့ရမှာမိမိတို့တော်လှန်ရေးတပ်ပေါင်းစုမှပါဝင်တဲ့ AR Down တပ်ဖွဲ့ကရဲဘော်ဟီးရိုးနဲ့အသက်ပေးကတိုက်ပွဲဝင်ရင်းမြင့်မြတ်စွာကြာဆုံးခဲ့ရပါတယ်။အဆိုပါဝင်ရောက်တိုက်ခိုက်မှုကိုပြည်သူ့ဒီမိုကရက်တစ်တပ်တော် PDA ပါဝင်ပြည်သူ့တော်လှန်ရေးတပ်ဦး BRF ABSDF အမှတ်30ကျောင်းကျောင်းသားတော်လှန်ရေးတပ်ဖွဲ့ SRF ဒေသခံ AR Down ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပြည်ပကဖဒါမင်ကြီးတပ်ဖွဲ့ MCKC PDF Kent Fighter SGF BLY ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ POW PDF ကမ္မတပ်ပေါင်းစု POW Basics on Revolution Force ပူဒစီဖွဲ့ POW ပကဖ Drone Team 7 Star မြိုင်ပကဖဘိုးစနေဖွဲ့ Red Giant တံခါးဒီကမ္မတော်လှန်ရေးတပ်ဦး KMRF တို့ကပူးပေါင်းတိုက်ခိုက်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာဆလဘီမြိုင်ကိုင်းတော်မှရေစက်ဆောင်စစ်ကောင်စီတပ်ဖွဲ့ကိုဒရုန်းနဲ့ဘုံးချတိုက်ခိုက်တဲ့တဲ့တင်ကိုလည်းတင်ဆက်ပေးပါမယ်။မကွေးတိုင်းမြိုင်မြို့နယ်ကိုင်းတော်မှရေစက်ဆောင်စစ်ကောင်စီကင်းတပ်ဖွဲ့ကိုဒရုန်းနဲ့ဘုံးချတိုက်ခိုက်ခဲ့ပြီးစစ်သား၄ဦးထိခိုက်ခဲ့တယ်လို့ဗာမတီလက်နက်ကြီးပျောက်ကြားတပ်ဖွဲ့ကထုတ်ပြန်ထားပါတယ်။ဇွန်လ24ရက်ညနေ9နာရီခွဲကအဆိုပါကိုင်းတော်မှရေစက်ဆောင်ကင်းစကန်မှစစ်သားများချင်းခတ်နေတဲ့အချိန်မှာဒရုန်းနဲ့ဘုံးသီး6လုံးချတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ဒရုန်းနဲ့တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား၄ဦးထိခိုက်ဒဏ်ရာခဲ့ပြီးစေကူတာမှုခံယူနေရင်းဇွန်လ25ရက်မနက်ပိုင်းမှာ2ဦးသေဆုံးခဲ့တယ်လို့သိရှိရကြောင်းဖော်ပြထားပါတယ်။ဒီတိုက်ခိုက်မှုကိုပူးပေါင်းမာမိန်များဖြစ်ကြတဲ့မြိုင်ပကဖတိုင်ရင်1ဗာမတီပျောက်ကြားတပ်ဖွဲ့အခုတ်ကူခဲတိုင်ရင်6တိုင်ရင်9 MUGDF ဇွန်မိုင် BRAF နဲ့ဝန်ပလီဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာအခုတခါမြင်းစံခရိုင်တွင်စစ်ကောင်စီနဲ့တိုက်ပွဲ12ကြိမ်အထက်ဖြစ်ပွားခဲ့ပြီးစစ်တုံးပန်း5ဦးဖမ်းဆီးရမိက40နဲ့အထက်သေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ2ရက်နေ့ကနေ25ရက်နေ့ထိမြင်းစံခရိုင်မှာစစ်ကောင်စီနဲ့တိုက်ပွဲ12ကြိမ်အထက်ဖြစ်ပွားခဲ့တယ်လို့မြင်းစံခရိုင်အမှတ်လေးတရင်နထိုးကြီး People Defense Force ကတရင်ထုတ်ပြန်ထားပါတယ်အဆိုပါတိုက်ပွဲတွေတွင်စစ်ကောင်စီဘက်ကဗိုလ်မှူးအဆင့်ရှိသူ2ဦးပါဝင်စစ်တုံးပန်း5ဦးဖမ်းဆီးရမိခဲ့ပြီးဗိုလ်မှူးအဆင့်ရှိသူ2ဦးပါဝင်စစ်ကောင်စီတပ်သား40ထက်သေဆုံးခဲ့တယ်လို့ဆိုပါတယ်ဒါပြင်အဲ့ဒီတိုက်ပွဲတွေတွင်စစ်ကောင်စီတပ်ထံမှ RPG 7တလက်ငကြင်းမီဆက်လက်တလက်45စိမ်ပြောင်းတလက် ME1 4လက် ME2 တလက် ME3 4လက် G3 5လက် UZ 2လက် ME5 Pistol 2လက်ကြီမျိုးစုံ3000ကျော်နဲ့အခြားသောခဲယံပစ္စည်းများစွာကိုလည်းစိမ်းဆီးရရှိခဲ့တယ်လို့သိရပါတယ်ဒီတိုက်ပွဲတွေကိုမြင်းကျန်ခရိုင်အမှတ်လေးတပ်ရင်းနဲ့အတူပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MTY PDF မြင်းကျန်မြို့နယ်ပတ်ကဖနထိုးကြီးမြို့နယ်ပတ်ကဖတထုံမြို့နယ်ပတ်ကဖမြင်းကျန်ခရိုင်ဒရုန်းတပ်ဖွဲ့နဲ့အတူအခြားသောမာမိတ်တပ်ဖွဲ့များကပူးပေါင်းဆောင်ရွက်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာအခုနောက်ဆုံးဘော်လုံးကစားရာကနေပြန်လာတဲ့လူငယ်6ဦးမိုင်းနေမိလို့2ဦးပွဲချင်းပြီးသေဆုံးတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ်။ဇွန်လ24ရက်နေ့ညနေ6နာရီခန့်မှာရှမ်းပြည်တောင်ပိုင်းရက်ဆောင်မြို့နယ်ဆက်တီရွာနေလူငယ်6ဦးဘောလုံးကစားပြီးအပြန်ဘုရားကုန်းရွာမြောက်ဘက်တရားပေါ်မှာမြင်းမျိုးမိုင်းနေမိရဲ့နောက်2ဦးသေဆုံးပြီး4ဦးဒဏ်ရာရရှိခဲ့တယ်လို့ရွှေပြည်မြေသတင်းမှာဖော်ပြထားပါတယ်။ဇွန်လ24ရက်မနက်ပိုင်းကရှမ်းနှစ်ဖွဲ့လွယ်တင်ရွာဘက်မှာတိုက်ပွဲဖြစ်ခဲ့ပြီးတဖွဲ့ကတရားတောင်ဘက်ကိုဆုတ်သွားတယ်လို့သိရပါတယ်။သေဆုံးသူ2ဦးဟာအသက်18နှစ်အရွယ်နဲ့အသက်19နှစ်အရွယ်လို့ဖြစ်ကြပြီးထိခိုက်သူ6ဦးစလုံးကပိုးတိုင်းသားတွေလို့သိရပါတယ်။ဒဏ်ရာရတဲ့4ယောက်စလုံးကအသက်အန္တရာယ်တော့မစိုးရင်ရပါပဲ။ဒဏ်ရာကတော့ပြင်းထန်တယ်လို့သိရပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီရီသတင်းကောင်းလုံးချက်တွေကို Radio NUG သတင်းတောက်မင်းတီဟန်မင်းစစ်သွေးနဲ့ Carshall Road ကပေးပို့ထားတာဖြစ်ပါလိမ့်ခင်ဗျာ။